အားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့ Daniel ဖြစ်ပါတယ်ကျွန်တော်ကတော့ Tokyo မြို့ဂျပန်နိုင်ငံမှာနေထိုင်ပါတယ်အားလုံးနဲ့ဒီနေ့တော့လူချင်းဆုံတွေ့မယ်လို့မျှော်လင့်ပါတယ်ဒီနေ့ဝင်မြပေးမယ့်အကြောင်းအရာကလည်းအားလုံးအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ကောင်းပါပြီကျွန်တော်ဒီမှာရှိတဲ့ S6 နဲ့အကုန်လုံးနားလည်အောင်တစ်ခါတည်းတရုပ်ပြလိုက်ပါမယ်အဲ့ဒီတော့အကုန်လုံးတစ်ချက်အတူတူကြည့်လိုက်ရအောင်ဒီပိုင်းကတော့အရင်စိတ်ဝင်စားပါတယ်ပထမဆုံးကျွန်တော်ရဲ့ overhead camera နဲ့ S6 console ကိုကြည့်လိုက်ရအောင်အားလုံးမြင်ရမယ်ထင်ပါတယ်ဒါကတော့ကျွန်တော်ရဲ့ S6 အသေးစားလေးဖြစ်ပါတယ် fader 8ခုပါပါတယ်ဒီကျွန်တော်ရဲ့ဂျပန်အိမ်ခန်းလေးကလည်းကျင်းတော့ဒီ console နဲ့ဆိုကွက်တိပါပဲဒီ module ကို fader module တနည်းအားဖြင့် process module လို့ခေါ်ပါတယ်ဒါက knob module ဒါက joystick module ဒါကလည်းနောက်ထပ် knob module ပါပဲဒါမှမတူညီတဲ့ mode နဲ့ပါဒီတော့ကျွန်တော် line တစ်ခုစီတိုင်းကိုရွေးလိုက်မယ်ဆိုရင် EQ အပိုင်းဆိုရင် EQ ဆိုပြီးသူ့အတူပေါ်လာပါလိမ့်မယ်ဒီ module ပေါ်မှာပေါ့နောက် line တစ်ခုကိုပြောင်းလိုက်မယ်ဆိုရင်အဲ့ဒီ line ပေါ်က EQ ပေါ်လာပါလိမ့်မယ်ဒီ joystick module ကတော့အစိတ်အပိုင်းအရင်များတဲ့အခါမှာအသုံးဝင်တဲ့ module ဖြစ်ပါတယ်နောက်ပြီးတော့ဒါက automation module ပါ playback လုပ်တဲ့အခါပဲဖြစ်ဖြစ် recording လုပ်တဲ့အခါမှာပဲဖြစ်ဖြစ် jog wheel အသုံးပြုတဲ့အခါမှာပဲဖြစ်ဖြစ် Pro Tools project ရဲ့အသေးစိတ်တော်တော်များများကိုတည်တည်ချာချာလေးလုပ်နိုင်တဲ့ module ဖြစ်ပါတယ်နောက် module တစ်ခုကတော့ MTM ဖြစ်ပါတယ်သူ့ကိုတီးသန့်ကြည့်လို့ရတဲ့ view နဲ့ကြည့်လိုက်အောင်အရှိကောက်ကတော့ master module ဖြစ်ပါတယ်ဒီ module ကနေကျွန်တော်ရဲ့ရှိသမျှ tracks တွေ line တွေအကုန်လုံးကိုမြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ရွေးချယ်လိုက်တဲ့ line တစ်ခုချင်းစီကနေတိကျတဲ့ information အသေးစိတ်ကိုလည်းတွေ့ရမှာဖြစ်ပါတယ်ဒီဘက်မှာမြင်ရတာကတော့ display module ဖြစ်ပါတယ်အဲ့ဒီကနေလည်းကျွန်တော်တို့ရွေးချယ်ထားတဲ့ line တစ်ခုချင်းစီရဲ့အသေးစိတ်အချက်လက်ကိုသိရှိရမှာဖြစ်ပါတယ်အခုကတော့အသေးစိတ်အချက်လက်ကိုမြင်တွေ့ရတာပါအဲ့ဒီကနေပိုရှင်းလင်းတဲ့မီတာတွေကိုတည်တည်ချာချာမြင်ရတဲ့အမြင်ကိုပြောင်းလိုက်မှာဖြစ်ပါတယ်just large meters so if you're used to a console with just large meters you can see just the meters ကျွန်တော်စောစောကပြခဲ့တာလေးကိုတည်တည်ချာချာပြန်ပြီးတော့ရှင်းပြချင်ပါတယ် and explain some of the functionality in the console အခုကျွန်တော်တို့မြင်ရတဲ့အတိုင်းပဲ LED တွေရှိမယ်ဒါကတော့ Pro Tools software ထဲမှာရှိတဲ့ line တွေရဲ့အယောင်ဖြစ်ပါတယ်ဒီတော့ကျွန်တော်အယောင်တစ်ခုချင်းစီရဲ့အချက်လက်ကိုကြည့်လိုက်တဲ့အခါမှာPro Tools software ထဲမှာရှိတဲ့ line တစ်ခုချင်းစီရဲ့အယောင်နဲ့တူညီမှုရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီတော့ line တွေအရင်များတဲ့ Pro Tools project တစ်ခုမှာဆိုရင် line တစ်ခုချင်းစီရဲ့အယောင်ကိုတည်တည်ချာချာခွဲပြီးတော့ရှင်းရှင်းလင်းလင်းအလုပ်လုပ်လို့ရပါတယ်အလုပ်ရှုပ်သက်သာပြီးအဆင်ပြေသွားတာပေါ့ဒီ module ကိုသုံးပြီးတော့တခြားလုပ်လို့ရတာတွေကတော့ Pro Tools မှာ computer keyboard ကနေတဆင့်အမြဲတမ်း shortcut အသုံးပြုရတဲ့ control shift command အစရှိတာတွေကိုလွယ်ကူကူနဲ့ရှင်းရှင်းလင်းလင်းလုပ်နိုင်ပါတယ်ဘယ်လိုလုပ်လို့ရလဲဆိုတာကိုအတူတူတစ်ချက်ကြည့်လိုက်ရအောင် Pro Tools screen ကိုတစ်ချက်ကြည့်လိုက်ကြမယ် keyboard ကနေ option ကိုတစ်ချက်နှိပ်ကြည့်လိုက်မယ်အဲ့ဒီတော့ S6 console ပေါ်မှာ automation mode ကိုပြောင်းပြီးသားဖြစ်သွားပါလိမ့်မယ် line တစ်ခုချင်းစီရဲ့အသေးစိတ်ကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်ဒီတော့ keyboard mouse သုံးတာနဲ့ console ကိုအသုံးပြုတာကွာခြားချက်ကြီးမားတာကိုတွေ့ရမှာဖြစ်ပါတယ် I'm using the console to do that I'm just going to switch back over to the overhead နောက်ပြီးတော့ဒီ console ပေါ်ကခလုတ်တစ်ခုချင်းစီကို function အမျိုးမျိုးအသုံးပြုလို့ရပါတယ်ဆက်လက်ပြီးတော့ computer ရဲ့ keyboard ပေါ်မှာ shift ကိုဖိပြီးတော့ line တွေအကုန်လုံးကိုတပြိုင်တည်း selection ပေးပါမယ် I'm holding shift and now I'm going to choose a range of tracks ဒီ line တွေအကုန်လုံးရဲ့ automation ကိုပြောင်းချင်ပါတယ်ပြီးရင် keyboard နဲ့ mouse ကိုမသုံးဘဲနဲ့ဒီ console ပေါ်ကနေ automation ကိုအဖွဲလိုက်ပြောင်းလိုက်ပါမယ် I'm able to do a small group of commands view ကိုပြောင်းပြီးကြည့်မယ်
ကျွန်တော်ဒီ produce project တွေကအတန်ကိုဖွင့်မယ်ဒါပေမဲ့အရင်မကြည့်အောင်အတန်လေးနည်းနည်းတိုးထားလိုက်မယ် too loud although this is the Pro Tools session playing back အဲ့ဒီမှာ console ပေါ်မှာ line တစ်ခုချင်းစီရဲ့ meter LED တွေကကြည်လင်ပြတ်သားတာကိုသေချာမြင်ရမှာဖြစ်ပါတယ် meters stereo line အတွက် stereo meter ရှိတာကိုတွေ့ရပါမယ် we have the stereo meters coming back out here and if I move further down the session faders ရဲ့အလွှာတစ်ခုနဲ့တစ်ခုအပြောင်းအလဲမှာလည်းအလွန်လင်းမြန်တာကိုတွေ့ရမှာဖြစ်ပါတယ် is extremely snappy it's very quick when I nudge back and forward ဒါတွေကတော့ Ego နီးပညာရဲ့အားသာချက်လို့ပြောရမှာဖြစ်ပါတယ် maker or manufacturer သူက gigabit ethernet connection ဖြစ်တဲ့အတွက်ကြောင့်မလို့အလုပ်လုပ်တဲ့အခါမှာအရန်ကိုလင်းမြန်ပါတယ် gigabit ethernet connected so it's very quick it's very snappy and you can show a lot of parameters all at the same time ခုနကကျွန်တော်ပြောခဲ့တဲ့အထက်ကနောက်ထပ်တစ်ခုကတော့ဒီအယောင်တွေကိုခွဲခြားသတ်မှတ်တာပဲဖြစ်ပါတယ်ဒီအယောင်တွေကိုသူ့ရဲ့ function နဲ့ကျွန်တော်ဘယ်လိုခွဲခြားထားလဲဆိုတာကိုကြည့်အောင် all the way through our entire lineup so when I do something like choose input ကိုကျွန်တော်အနီအောင်သတ်မှတ်ထားတယ် plug in insert ကိုအပြာရောင် dynamic ကိုအစိမ်းရောင် dynamics it's in green EQ ကိုခရမ်းရောင် when I choose synth ကိုအဝါရောင် pen ကိုနက်ပြာရောင်အစရှိသည့်ဖြင့်အယောင်နဲ့ function တွေကိုအဲ့ဒီလိုမျိုးအမျိုးမျိုးသတ်မှတ်လို့ရပါတယ် darker brown color and so without reading ဒီတော့အလုပ်လုပ်တဲ့အခါမှာဘာလုပ်မလဲဆိုတာကိုစာဖတ်ဖို့မလိုတော့ပါဘူးအယောင်တွေကိုကြည့်ပြီးတော့ချက်ချင်းလုပ်လို့ရပါတယ် this is dynamics but it goes further than that because if I switch quickly ဒါတွေမကပါဘူး monitor view ကိုပြောင်းလိုက်တဲ့အခါမှာလည်းဒီအယောင်တွေကိုမြင်ရမှာဖြစ်ပါတယ် right now I have the display အခုကျွန်တော်တို့ display module မှာရှိနေပါတယ်ပြီးတော့သူ့ရဲ့ function ကိုပြောင်းလိုက်မယ်ဆိုရင်ကျွန်တော် EQ ချိန်ထားတဲ့ curve ကိုမြင်ရမှာဖြစ်ပါတယ် EQ setting ကိုချိန်တဲ့အခါမှာလည်း real time display လုပ်နိုင်တာကိုမြင်ရမှာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော် parameter ကိုချိန်လိုက်တဲ့အခါမှာလည်း graph ကိုပြောင်းလဲသွားစေပါတယ် on the meters is exactly the same time ဒီတော့အတန်ကိုဖွင့်ကြည့်မယ်အခုဆိုရင်ကျွန်တော်ရဲ့ mix က stereo တွေမကပါဘူး atmos အထိရပါတယ် in atmos you can see that I have 712 meters available on the console right in front of me အရင်ကိုအသေးစိတ်ပါတယ်ဒီတော့ S6 အတွက်ကိုယ်ပိုင်တည်တံ့ထုတ်ထားတဲ့ DSP တို့မှ plug in ရှိပါသလားဟုတ်ကဲ့အဲ့ဒီလိုမရှိပါဘူးအဓိကကတော့ S6 က controller တစ်ခုပါပဲ Pro Tools ကို control လုပ်တယ် Pro Tools ပေါ်မှာရှိတဲ့ DSP တွေ plugins တွေအကုန်လုံးကို control လုပ်လို့ရတယ်ဒါပါပဲ whatever's connected to it now the S6 နောက်ထပ်အားသာချက်တစ်ခုကဒီ S6 console ဟာ Pro Tools system 8ခုအထိကိုအသုံးပြုလို့ရပါတယ် Pro Tools systems at once so and on top of those Pro Tools systems it can also connect monitor system ကိုလည်း control လုပ်လို့ရပါတယ် like matrix for example for controlling your room's monitor levels and switching between your different sources whether that's Pro Tools or an external input or within Pro Tools perhaps your dialogue, your music, your effects. So while it doesn't have a DSP itself, it allows you to control the DSP of any of attached Pro Tools that you might have. AES Myanmar အပတ်စဉ်တက်ဆက်မဲ့ဗီဒီယိုတွေကိုကြည့်ရှုချင်တယ်ဆိုရင်တော့ YouTube channel လေးကို subscribe လုပ်ထားပေးကြပါဦးနော်